ပရိသတ်ပဲမူးဘက်ကနေနေတယ်လူတွေဘယ်လိုလုပ်နေပြန်ရအောင်အဝေးအဝေးဖျားရတဲ့ဖုံးကြီးရဲ့လူတွေနေပြန်ရအောင်မယ်လို့ကြောက်ကြည့်လားအဝေးပြောခဲ့ပြီဖျားကိုယင်ထဲမှာတဲโอเคอารมณ์ครับจนเราเนี่ย Facebook SN Facebook เพจ YouTube Channel นี่เปลี่ยนแล้วจูซุบาระโอเคป่ะดีวิดีโอนี้อ่ะถ้าเราเนี่ยภาษานี้เนี่ยปะทะแต่วิดีโอนี้ป่ะที่ตะซองม้องลาได้มาป่ะเนาะโห Move you ပြီးတော့ Breather เป็นมา Move you ပြီးปัดกันนี่แหละอ่ะอภัยดิก็ပြောขึ้นมาเลยเนาะโพธะภาษาอมีคันပြီးတော့ป่ะเนาะพยานาญีอ๋อเอาละถ้าพุทธบาละฉะเลยป่ะเนาะด่าดิโหถ้าเราโกยคุสตาร์สรงอ่ะซ้อมมาถ่าဖြစ်ပါတယ်อ่ะดิฉุก็ไปแล้วเราជីပါมั้ยเจ้าล่ะไม่ပြောเนี่ยไอ้ลูกภาษาเยอะอนิจจาระนี่ဘုရားဘာသာမြန်မာနိုင်ငံမှာဘုရားဘာသာဘာကြောင့်တိတ်ခါကြာတာလဲဆိုတာဖုတ်ခဲ့တာနှစ်ပေါင်းလာပေါင်းမနေတော့ဘုဂေါတမဘုရားမြတ်စွာဘုရားကိုတိတ်ခါအချာဆုံးနိုင်ငံဒီမြန်မာနိုင်ငံဂေါတမဘုရားမြတ်စွာဘုရားကိုကိုစုပ်ပစက်စောကားမောကားတိတ်ခါချနေတာမြန်မာနိုင်ငံအဲ့ဒီထေရဝါဒဘုရားဘာသာမြန်မာလူမျိုးစစ်စစ်များဆိုပြီးတော့ပရိသတ်ပင်မူပတ်ကနေတဲ့ဒါလားဘာဘူးမသိကိုမသိနဲ့ဥသုံးညင်ချပြီးတော့ညောင်ဆယ်ပင်ပတ်နေတဲ့ဟာ။ဘာမှဂေါတမပြောရတဲ့ way of life ကိုဘာမှနားလဲတဲ့ကောင်းနေမဟုတ်ဘူး။အဲ့လိုလူမျိုးတွေအများစုနေထိုင်လို့ပြောတာ။မှဝင်ဆက်နေလို့။ဝင်ဆက်နေလို့။ဟာလားဘာသာရေးပြောနေတာမဟုတ်ဘူး။ပြည်တော်မသူရှုပ်သေးသမရမြန်မာနိုင်ငံမှာအဲ့ဒီဘာသာရေးတန်ရှင်းရေးကအဲ့အများစုကအများစုကဒါခင်ဗျားတို့ပြောနေဗုဒ္ဓဘာသာနိုင်ငံအများစုကဗုဒ္ဓဘာသာဖြစ်နေအောင်အဲ့တော့ထေရဝါဒဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာမြန်မာလူမျိုးစစ်စစ်ဆိုတဲ့ဟာအများစုအဲ့ဂေါတမပြောတော့ဗာမန်းတော်နာဂန်တလုံးမတော်မသိတဲ့သောတောသားဘူဂျာလီအောက်တန်းသားဟေးဟိုအောက်တန်းသားသာသနာတော်တန်ရှင်ရေးလုံးဝရပါတယ်။တနေ့မှလုံးဝရတယ်။ဒီနေ့လုံးဝရတယ်။မလုံးလို့မရ။ဟုတ်တယ်။သာသနာတော်တန်ရှင်ရေးမြန်မာပြည်မှာမလုံးလို့မရ။လုံးမကိုရမယ်။ပေါ်တင်ပြောတယ်။တလား။ပေါ်တင်ပြောတယ်။သာသနာတော်တန်ရှင်ရေးကိုလုံးမကိုရမယ်။မဘာသာအမျိုးဘာသာသာသနာအဖွဲ့ကြီးကထည့်ထားတဲ့ဂျင်းတွေကိုလူတွေကဂေါတမပြောရတဲ့ဟာတွေထင်ပြီးတော့အဲ့လိုဒီမှာဘယ်ဟာမှတော့မသုံးသတ်နိုင်တော့မြန်မြန်လူရင်နေပဲမြန်မြန်ရောက်ဆိုတဲ့ theory နဲ့ဒိုးနေတာခက်ဆက်ဆက်ပြောပါပဲဆိုတော့ဒီဗုဒ္ဓဆိုတာဘာသာမဟုတ်ဘူးဆိုတာကျွန်တော်ပြောရတာခပေါင်းနှစ်သိန်းလောက်ရှိသွားပြီเนาะဗုဒ္ဓဆိုတာဗုဒ္ဓဘာသာမဟုတ်ဂျင်းစင်ဂျင်းကြံနေထိုင်နေ way of life ဘဝနေနေအဲ့ဒါကိုလမ်းပြသွားတာเนาะအဲ့ဒါကိုစောက်တလွဲတွေအမယူဆပြီးတော့စောက်တလွဲတွေဖုံးကြီးပြောတာဝင်နားထောင်ပြီးတော့အမဖင်မလုံးထောင်းနေရပဲကောင်းကောင်းစားလာနေဝင်ပြီးတော့နေမရောက်မယ် RGT နေမရောက်လို့လုကတော့ပရိသတ်ပဲမူဘက်ကရှင်နေတဲ့လူတွေဘယ်လိုလုပ်နေမရောက်မှာအဝေးအဝေးဖျားရတဲ့ဖုံးကြီးလူဝင်နေမရောက်မယ်လို့ကြုံကြည်လားအဝေးပြောခဲ့ပြီဖျားကိုယင်ထဲမှာတဲခင်ဗျားပါသားခင်ဗျားစိန်စင်းတူပဲထူတူစိန်စေဒီပဲတဲတယ်ဖျားကိုယင်ထဲမှာတဲအပြင်မှာတဲတယ်ဖျားတွေမြောက်ဦးသွားကြည့်အောင်မြောက်ဦးလည်းသွားကြည့်အောင်ခေဆက်ဆက်ရှင်းအောင်ဗကန်တက်အောင်သောတဲ့မြောက်ဦးရဲ့ဖျားတွေလည်းသွားလည်းကြည့်အောင်မရောက်လိုက်ဒုံးကြီးနဲ့ထင်းရင်ပြက်တယ်ဟလာချမ်းရှည်လည်းထုံနီးလည်းကောင်းမယ်အခုဒီ3နှစ်တွင်းမှာပဲပြည်တွင်းဒီຫນွေဦးတွန်လိုင်းရင်လက်နက်ကင်တွန်လိုင်းစပြီးကြတဲ့3နှစ်တွင်းမှာပဲမြန်မာစစ်တပ်ကပြစ်လို့ထိတဲ့ချက်ရှိနည်းလားမဟုတ်တာမိတ်ဆိုလိုချင်တာကတော့ဒီဖျားတွေတဲတာရုပ်ထုတွေအပြင်မှာရုပ်ထုတွေတဲတာတွေကဟိုဖြစ်စင်းပြက်တယ်ပေါ့နော်ဟုတ်တယ်အဲ့ဒါမှန်တယ်ကျွန်တော်တို့ဖျားတဲ့ရင်ထဲမှာဖျားတဲ့ဖို့လို့လေရင်ထဲမှာဖျားတဲ့ကျွန်တော်ကိုကိုတိုင်းကကိုကိုကြီးကိုခွေယုံကြည်နေပြီဆိုရင်ဘာမှဖြစ်လို့မရဘူးပေါ့နော်ဘယ်သူမှလာဖြစ်လို့မရဘူးပေါ့အဓိကတကယ်ကိုဖျားကိုတက်ဝင်ယုံကြည်တယ်ဆိုလို့ရှိရင်ရင်ထဲမှာပဲတဲ့ဖို့တော့လိုတာပေါ့နော်တချို့ကရင်ထဲမှာတော့လှုပ်ချင်အောင်လှုပ်တယ်လှုပ်ချင်အောင်ကိုဟိုငါးမတိလာတော့မလုံဘူးကွာသိမလား
အဖေရတဲ့တဲ့ဒီမှာများအမြင်ကောင်းအောင်လုပ်တယ်နော်အမျိုးတွေရှိတယ်ပေါ့နော်အဖေချင်းရှင်ထဲမှာဖះတဲ့တဲ့အောင်ကျူးစားကြပါလို့မိတ်တီလာမှာပလီတွေလည်းမီးရှို့ရင်လောင်တာပဲဟာလာလူတွေလူအုပ်ကြီးဒေါသထွက်နေတော့လူအုပ်ကြီးဝိုင်းဖြဲ့ရင်ပြက်တာပဲဟုတ်ပြီအဲ့တော့ဒါကိုတချို့ကဒီကိုစတာစတုန်းကိုမကြိုက်တဲ့သူတွေကအာဒီပဲဆော်ယူပြောတာဘာဖြစ်ညာဖြစ်ပြောပြောကြမှာပေါ့နော်အဲ့တော့ဒီထက်ပိုပြီးတော့ခံယူနေတာဆရာတော်တပါးကမိဒီပေးတာပင်ပတ်ကားတဲ့ကထိန်ကထိန်ပေါ့နော်ဒါပြင်ဒီမှာပတ်ပြီးကားတဲ့မူးယူပြီးပတ်ကားတဲ့အကြောင်းကိုပြန်ပြောထားတာရှိပါရဲ့နော်အဲ့ဒါဘုန်းကြီးရဲ့ဗီဒီယိုလို့တစ်ချက်တော့သွားကြည့်အောင်ပါသူပြောမှပိုပြီးတော့ပြည်သူတော့လူတွေပုံပြီးလက်ခံမှာပေါ့နော်စတာစတုန်းပြောရင်တိတ်ပြောလူတွေလက်မခံညာကထိန်ပွဲဆိုတာမြတ်စွာဘုရားခွင့်ပြုပါတယ်ဒါပေမဲ့ဘုရားခွင့်ပြုတာကြီးလို့မဟုတ်ဘူးဘုရားဒီကထိန်နဲ့ပတ်သက်တာလေးပေါ့နော်ဒီဖုန်းဟိုဆရာတော်ဘုရားလင်္ကာပါတယ်အဘယလင်္ကာရလားအဘယလင်္ကာရဒီဆရာတော်ဘုရားဟောတာလေးကိုလည်းပြန်ပြီးတော့ထပ်ပြီးနားအောင်ပါနော်ဒါမှပို့ပြီးပြည့်စုံမှာပေါ့လဲကြွရင်မြန်မာနိုင်ငံမှာဘာလဲဆိုတော့ကထိန်ပွဲတွေလောက်ကြတော့မှာလေအဲ့တော့ကထိန်ပွဲဆိုတာမြတ်စွာဘုရားခွင့်ပြုပါတယ်ဒါပေမဲ့ဘုရားခွင့်ပြုတာကြီးလို့မဟုတ်ဘူးဘုရားခွင့်ပြုတာကတန်ဃာတော်တွေသတင်းကြွပြီးဆိုရင်သင်္ကန်းချပါမယ်တဝါရင်းလုံးသင်္ကန်းတစ်ထည်နဲ့နေလာခဲ့ကြတာသင်္ကန်းလိုမယ်အဲ့တော့သင်ငန်းတွေလှူချရတယ်ဒါကတိသင်ငန်းလှူပွဲဒါကောင်းတယ်ပေါ့နော်သံဃာတော်တွေလိုအပ်တဲ့ပစ္စည်းလေးပါတွေလှူတန်းကြတယ်မမကောင်းတာကဘာလဲဆိုတော့အဲ့တခြင်းတွေဖွင့်တဲ့ကိစ္စပဲကတိပွဲကိုအကြောင်းပြုပြီးတော့တခြင်းတွေဖွင့်တယ်တခြင်းဖွင့်တော့မတူတူတိတ်တိတ်ဖွင့်တာမဟုတ်ဘူးရှိသမျှဘောက်တွေအကုန်ဖွင့်တာနော်ဥပမာမော်နမြိုင်ဘက်ကိုခရီးသွားရင်သိတာတယ်ဟိုလဲထုံဆက်ပေါ်ပါအပြစ်တင်တာနော်10လုံး15လုံးအလုံး20အဲ့လိုတင်ပြီးတော့ကိုဖွင့်တာနှလုံးရောဂါရှိတဲ့ပုဂ္ဂိုလ်ဆိုသိသွားမလားမသိဘူးနော်အိုဘေးနာကားမောင်းသွားရင်ကားတွေဆိုလဲတုံခါသွားတာနော်အဲ့လောက်ကြည့်ကိုသူကစွတ်စွတ်ဝါးကြီးတယ်ဆိုတော့စူးညံနေတာပေါ့နော်ခတိန်ပွဲကိုအကြောင်းပြုတော့တအိမ်လဲမို့နှစ်အိမ်လဲမို့တစ်ချောင်းလဲမို့နှစ်ချောင်းလဲမို့ချစ်သမီးအကြောင်းချစ်သမီးယောဂါကစူးညံနေကြတာဆိုတော့ဘာသာကြားတွေအမြင်မှာအထင်သေးစရာလေအဗုဒ္ဓဘာသာကဒီလိုပဲလားဆိုတာမျိုးပေါ့နော်ရန်ကုန်မှာဆိုရင်ကျွန်တော်တို့ဒါကြီးရဲ့ဟိုကထိန်မှာဒီဘောက်ကြီးတွေနဲ့ဖွင့်ရမယ်ဆိုရင်ကျွန်တော်တို့ကခုရိုးရာတစ်ခုလိုဖြစ်နေပြီနော်တကယ်လို့ရိုးရာတစ်ခုလိုဖြစ်နေပြီတော်တော်အဲ့ဒါအော်ကျွန်တော်တော်တော်ကိုစိတ်မနှိမ့်လို့စရာပဲเนาะတော်တော်ကိုလွဲမားနေတဲ့အယူဝါဒအယူဆတွေပေါ့နော်အာလမ်းဒီမှာပိတ်ပြီးတော့ဒီမှာကားကြီးတွေနဲ့ဘောက်တွေပြည့်တင်ပြီးတော့ကားကြခုံချမှုပြည့်ဒီမှာအဲ့ဒါရတကယ်ကိုရက်ွက်တိုင်းရက်ွက်တိုင်းမှာလုပ်လို့ရှိရင်เนาะအဲ့ဒါရတော်တော်ကြီးကိုရကုမားတော့တော်တော်ကိုဂျူးရဒလိတစ်ခုလိုဖြစ်နေပါပြီဆိုမြတ်စွာဘုရားကအဲ့လိုစုညံတာကိုမကြိုက်ဘူးလေဆိုဦးဇင်းပြောချင်တာကဘာလဲဆိုတော့ဟိုဘုန်းတော်ဘာသာတွေလုံးတမျှအားလုံးဒီသာသနာကိုထိခိုက်တာပဲဟာပြောပြီပြောပြီဗုဒ္ဓဘာသာတွေဟုတ်တယ်အဲ့ဒါမှန်တယ်ဗုဒ္ဓဘာသာတွေလောက်တာမှန်မြတ်တည်တာသာသနာတော်ကိုထိခိုက်တာပဲကိုကောင်းတာလုပ်ရင်ကောင်းအောင်ဖြစ်အောင်မမကောင်းတာလုပ်ရင်တော့ကိုယ်လုံးထိခိုက်မှာသာသနာဂုံတက်တယ်ကိုကောင်းကောင်းမလုပ်တဲ့မကိုင်းတိုင်သာသနာထိခိုက်တယ်အကြောင်းဥစဉ်လို့ရဟန်းတော်များဗုဒ္ဓဘာသာကိုစားပြုတဲ့တရားဓမ္မများအနေနဲ့ဘာသာရေးနဲ့ပတ်သက်လာအထူးသတိထားရမယ်ကိုလုံးနေတဲ့အလုပ်ဒီဖျားဆုံးမနဲ့ညီလားမညီလားကြည့်တင်တယ်ပေါ့နော်မသိရင်ဆရာတော်တွေမေးပေါ့အရှင်ပြတို့တော့ဒါလေးလုပ်ချင်တယ်ဒါအဆက်သလားဖျားရှင်ဆိုရင်ခွင့်ပြုသလားဒါမျိုးပေါ့နော်မေးတင်တာပေါ့နော်မမေးပဲနဲ့လှုပ်လိုက်တဲ့အခါကျတော့ဖះကပဲလှုပ်ခိုင်းခဲ့တယ်လို့လို့ဒီဖះကပဲဒီတခြင်းတွေဖွင့်ခိုင်းတယ်လို့လို့လည်းဖြစ်ကုန်တာပေါ့နော်အဲ့ဒါမကောင်းဘူးဗျာဆရာတော်ကြီးကပြောတာဟုတ်ကဲ့ပါဒါတော့ဒါဆရာတော်ဖះကိုယ်တိုင်ကဒီကထိန်နဲ့ပတ်သက်ပြီးတော့ loss speaker ကြီးဖွင့်လာကြီးတွေကတကယ်ဟောဖြစ်လားဖះကြိုက်လားပေါ့နော်ဖះရဲ့လမ်းစဉ်လားဆိုတော့ဒီချာရှင်းရှင်းလင်းလင်းဒါဖြည့်ပြတ်သွားမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဘုရားဘာသာမြန်မာလူမျိုးတွေမိမိလှုပ်လိုက်တဲ့အလုပ်ကဒါကိုယ့်ရဲ့ဘာသာသာသနာကိုတိုက်ရိုက်ထိခိုက်တာပဲအဲ့တော့အားလုံးစင်ကြင်ကြဖို့တော့လိုတာပေါ့နော်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုလိုက်ပါကြည့်ရှုပေးရတဲ့နောက်ထပ်ဗီဒီယိုမှာလည်းပြန်ဆုံပါမယ်နော်ဘိုင်ဘိုင်